ချင်ရယ်ပရိသတ်အယောက်တထောင်ကိုအလွန်ပြေးဖွေးဖက်ပေးမဲ့ BDS အဖွဲ့ဝင်ဂျင် Asia Town ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မကြာခင်ရပိုင်းအတွင်းမှာပဲစစ်မှုထမ်းတာဝန်ကနေပြီးဆုံးတော့မှာဖြစ်တဲ့ချင်ရယ်အကျင်းကပရိသတ်တီကိုရင်းနှီးနှီးတွေးဆပွဲလုပ်ဖို့စီစဉ်ထားပါတယ်။စစ်မှုထမ်းနေတဲ့ကာလတစ်လျှောက်လုံးပရိသတ်တီနဲ့ခတာခဏဝေးကွာနေတာကြောင့်အခုဆိုရင်တော့ဂျင်ကိုစောင့်မျှော်နေကြတဲ့အာမီရီရဲ့မျှော်လင့်ချက်အမောကဖြည့်ဖြောင်းလို့ရပြီလို့ဆိုရမှာဖြစ်ပါတယ်။နာမည်အရင်းက Kim So Jin ဖြစ်ပြီးတော့ဂျင်လူအများသိကြတဲ့ K-pop ယောက်ျားလေးအဖွဲ့ BTS ရဲ့အသက်အကြီးဆုံးအဖွဲ့ဝင်တစ်ယောက်ဖြစ်တဲ့အပြင်စစ်မှုရန်ကာလပြီးဆုံးခဲ့တာကြောင့်ပရိသတ်တွေနဲ့လူချင်းတွဲဆောင်ပွဲအခမ်းအနားကိုပြုလုပ်မယ်လို့ကြေညာခဲ့ပါတယ်။ဂျင်ရဲ့စစ်မှုထမ်းရမယ့်တာဝန်ကဇွန်လ12ရက်နေ့မှာပြီးဆုံးတော့မှာဖြစ်ပြီးတော့အဲဒီအခမ်းအနားမှာပရိသတ်အယောက်တထောင်ကိုအခမ်းအမဲပွေးဖက်ပေးမယ်လို့လည်းသိရပါတယ်။နောက်ပြီးတော့ BTS ရဲ့တခြားအဖွဲ့ဝင်တွေဖြစ်တဲ့ J-Hope, Suga, RM, V, Jimin နဲ့ Jungkook ကလည်းတောင်ကိုရီးယားနိုင်ငံမှာအမှုထမ်းနေတာကြောင့်သူတို့ရဲ့တာဝန်ထမ်းဆောင်မှုပြီးဆုံးမဲ့အချိန်ကိုလည်းပရိသတ်တွေကဆက်လက်ပြီးတော့စောင့်မျှော်နေကြဆဲဖြစ်ပါတယ်။ BDS အဖွဲ့ရဲ့ PD Entertainment ရဲ့ဖော်ပြချက်အရဂျင်ကဇွန်လ13ရက်နေ့ဆိုးမြို့မှာရှိတဲ့ Jamsil Sport Complex မှာ2024 Fiesta ကိုတက်ရောက်မဲ့အပြင်အရင်နေ့က BDS ရဲ့ပွဲဦးအတွက်17နှစ်မြောက်နှစ်ပတ်လည်နေ့လည်းဖြစ်ပါတယ်။နောက်ပြီးအခမ်းအနားကိုတော့အပိုင်းနှစ်ပိုင်းခွဲထားတာဖြစ်တဲ့အတွက်မနက်7နာရီကနေည9နာရီအထိကျင်းပပြုလုပ်မှာဖြစ်ပါတယ်။ဂျင်ကတော့ချေရီပရိသတ်တီနဲ့ရင်းနှီးနှီးပြန်တွေ့ရမှာဖြစ်ပြီးတော့ BDS စာသားပါတဲ့ Lucky Draws နဲ့တီချာတခြားဓာတ်ပုံတွေရိုက်တာအပြင်လှုပ်ရှားမှုပေါင်းများစွာထည့်သွင်းထားပါတယ်။ Big Hit Entertainment နဲ့အတူဂျင်ရဲ့အကြံပြုချက်တွေအပေါ်အခြေခံပြီးတော့အခုပွဲလေးကိုပရိသတ်တီအတွက်လေးထားပြီးတည်တည်ကြာကြာလေးစီစဉ်ထားတာဖြစ်ပါတယ်။ဒါကြောင့် Hood Fairy ဆိုတဲ့အတိုင်းပဲကံကောင်းတဲ့ပရိသတ်အယောက်တစ်ထောင်ကဂျင်နဲ့လွှဲထွေးစွာပွေဖက်တာဒါမှမဟုတ်လက်ဆွဲနှုတ်ဆက်တာတွေလုပ်ရမယ်ဆိုတော့တကယ်ုံမှစိတ်လှုပ်ရှားစရာတစ်ခုလိုဖြစ်နေပါတယ်။နောက်ပြီးတော့ဂျင်ကဒီနေ့ပိုင်းမှာသူ့ရဲ့အနုပညာလှုပ်ရှားမှုတွေပြန်ပြီးတော့စတင်တော့မှာဖြစ်တဲ့အတွက် BTS Army တွေထပ်ပြီးတော့တွေ့ရမယ့်ဖန်တီးမှုအသစ်တွေနဲ့စိတ်လှုပ်ရှားစရာတွေကအားပေးရကြုံနဲ့မယ်ဆိုတာလည်းထုတ်ပြန်ထားပါတယ်။ဂျင်မြက်တကူတော်တခြင်းဖြစ်တဲ့ The Astronaut Promotion အတွက်ဖန်တီးထားတဲ့တကယ့်ကိုချက်ဖို့ကောင်းတဲ့ဇက်ကောင်ဟုတ်တယ်ကိုစမုထမ်းပြီးတဲ့နောက်မှာပြန်ပြီးတော့အသက်ဝင်ဖို့တကြောပြန်လဲစတင်နေပြီဖြစ်ပါတယ်။ဟုတ်တယ်ကဂျင်မျက်နှလုံးသားထဲအထူးနေရာတစ်ခုမှာရှိနေတာကြောင့်ပရိသတ်တွေကလည်းချက်စရာဇက်ကောင်နဲ့ပြန်စုံစည်းမှုကိုဆရာထက်သန်စွာမျှော်လင့်နေကြပါပြီ။မတည်သေးတဲ့သူအတွက်ဆိုရင်တော့ဟုတ်တယ်ကဂျင်စမုမထမ်းဆောင်ခင်မှာတကူတော်တီးတပုတ်ဖြစ်တဲ့ The Astronaut ကို promotion လုပ်ဖို့သူဖန်တီးထားတဲ့ဆွဲဆောင်မှုရှိတဲ့ချက်စရာကတ်တွန်းဇက်ကောင်လေးဖြစ်ပါတယ်။မေလ30ရက်နေ့ကကမ်ဘတ်အနေနဲ့ Instagram မှာ Putri ရဲ့တည်ငြိမ်နေတဲ့ပုံရိပ်ကအလျက်တစ်ပြက်ဆိုသလိုချီနူးပွဲကောင်းတဲ့အခိုက်အတန့်ဖြစ်အောင်ပရိသတ်တွေကိုပျော်ရွှင်စေခဲ့ပါတယ်။အဲ့ဒါကတော့ Putri အကောင့်ကနေပြီးတော့ငါးနှလုံးခုန်နေတဲ့ခဏတာအိမ်မက်ထဲမှာစုံကြရအောင်ဆိုတဲ့စာသားနဲ့အတူဂျင်ပြန်လာကနီးပြီဆိုတဲ့အရေးအမှုပြခဲ့တာဖြစ်ပါတယ်။နောက်ခံပုံထဲမှာတော့ Welcome Home ဆိုတဲ့စကားလုံးအပြင်လက်နဲ့ရေးဆွဲထားတဲ့တပ်ပုံတွေအပါအဝင်ဂျင်မြက်ချက်စရာကောင်းတဲ့ Putri ပုံကျန်းလေးကိုလည်းထားပါတယ်နောက်ထပ်သူပြန်လဲရောက်ရှိလာမယ့်နေဆွဲကိုအမှန်သာပြုထားတဲ့ပြက်ကလေးတစ်ခုပါရှိပြီးတော့သူ့ကိုစောင့်မျှော်နေတဲ့ပရိသတ်တွေအတွက်လည်းအမြဲတမ်းရနိုင်မယ်ဆိုတာအသေးစားပါပဲ Asia Town ပရိသတ်တွေအတွက်အခုဖော်ပြပေးခဲ့တဲ့ BTS အဖွဲ့ရဲ့အကြောင်းကိုသဘောကျမယ်လို့မျှော်လင့်မိပါတယ်နောက်ထပ်လည်းတခြားအမှုပညာရှင်တွေရဲ့အကြောင်းတွေကိုပြောပြပေးသွားမှာဖြစ်လို့ချစ်တဲ့ရူရဲ့ Asia Town Page လေးကိုတော့ Like and Share လေးလုပ်ခဲ့ပေးဖို့မြတ်တမ်းရက်ခံကြပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်သွားနိုင်ကြပါစေရှင်